တရင်ကျောကာလာခီးသွားရာသည်ရောက်နေပေမဲ့ပြည်တွင်းမှာရေဘေးနဲ့စစ်ဘေးရှိတာကြောင့်နေရာတချို့သာအကန့်အသတ်နဲ့သွားကြပြီးပုဂံချောင်းသာနဲ့ငွေဆောင်တို့ကိုအသွားများတယ်လို့ခီးသွားလုပ်ငန်းလုပ်ကိုင်သူတွေကပြောပါရယ်ဇွဲသစ်တရင်ပြပို့ထားတာပါရှင်မြန်မာနိုင်ငံမှာစက်တင်ဘာလအတွင်းကချမ်းပြည်နယ်အပါအဝင်နေရာတော်တော်များများမှာကြုံတွေ့ခဲ့ရတဲ့ဆန်ကလုံးမုန်တိုင်းယာကီနောက်ဆက်တွဲကြောင့်ရေကြီးရေလျှံမှုမြေပြိုမှုတွေဖြစ်ပွားခဲ့ပြီးလူသေဆုံးမှုတွေရှိခဲ့တယ်လို့ရွာလုံးကျွတ်ရေဘေးတင်တာတွေကြုံခဲ့ရပါတယ်။ခီးသွွာလာမှုနေရာတစ်ခုဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းအင်းလေးကလောဒေသဘက်မှာလည်းရေကြီးမှုဒဏ်ခံခဲ့ရပြီးလက်ရှိအချိန်မှာတော့ပြန်လည်ထူထောင်ရင်းနဲ့ကူညီကယ်ဆယ်ရေးလုပ်ငန်းတွေလုပ်ဆောင်နေပါတယ်။ဒီနှစ်သတင်းကျွတ်ကာလမှာတော့ရေဘေးနဲ့စစ်ဘေးဒဏ်ကြောင့်နေရာတော်တော်များများခီးသွွာလာလို့မရပဲပြည်တွင်းခီးသွွာလာမှုကမနစ်ကထပ်ပိုနှဲနိုင်တယ်လို့ခီးသွွာလုပ်ငန်းရှင်များအသင်းကခန့်မှန်းထားပါတယ်။ဒီရက်နေ့တော့ကျွန်တော်တို့ကနေတယ်လို့ပဲခံမှန်းလို့ရမှာဒီကရက်နဲ့တုန်းကဆိုတော့ဒီလိုအချိန်နေဆိုတရင်ကျရာစီတော့ကိုခီးသွားကုမ္ပဏီစပါပုကင်းနေညာကြီးတက်ပြီးတော့ဗောနော်သွားကြတဲ့ဟာတွေလည်းတော့များတယ်နောက်တော့သွားလာနိုင်တဲ့နေရာတွေလည်းနည်းနည်းတိကျပို့ပြီးများခဲ့သေးတယ်ဗောနော်အခုဒီနေ့မှကြတော့ကျွန်တော်တို့ကန့်ကြည့်ဒေတာဆို6000ငွေဆောင်လောက်ပဲဒါအကန့်အသတ်နဲ့ဒါရှိတော့တယ်ဗောနော်ဂျန်နဲ့ငပလီတို့ဘာလို့ဆိုသွားလာဖို့အတွက်အဆင်မပြေတော့ဘူးအဲ့နောက်တစ်ခါအင်းလေးဆက်ပြီးမှဆိုပြီးကရက်နဲ့ကဒါခီးသွွာလာမှုရှမ်းပြည်တောင်ပိုင်းဘောနော်ခီးသွွာလာမှုတော်တော်အေးမြင့်တက်ခဲ့တာတွေ့ရပါတယ်ဒီနေ့မှကျတော့ဟိုဒီရှမ်းပြည်တောင်ပိုင်းကိုဒါသွားရောက်မှုဒါမရှိဘူးဘောနော်နည်းသွားတယ်အလုံးသိတဲ့အတိုင်းပဲရေပေးအကြောင်းဖြစ်ခဲ့တဲ့အဖြစ်ပြကြောင်းမလို့ဒါလူတွေသွားရောက်မှုနည်းတာဘောနော်ဆိုတော့နည်းတယ်ဆိုတော့ကျွန်တော်တို့လည်းသိကြတယ်ဒါပေမဲ့ကိန်းကနဲအဖြစ်တော့ကျွန်တော်တို့ဖော်ပြဖို့ခက်ခဲပါသေးတယ်နော်ဟုတ်လက်ရှိချိန်မှာတော့ခီးသွွာလုပ်ငန်းလုပ်ကင်သူအများစုကတောင်ကြီးအင်းလေးခလော်ခီးစဉ်တွေရနာထားပြီးပဋိပက္ခဖြစ်ပွားမှုနယ်ပါတဲ့ဒေသတွေဖြစ်တဲ့ပုဂံဖျားဖို့ခီးစဉ်နဲ့ချောင်းသာငွေဆောင်ပန်းဖြည့်ခီးစဉ်တွေကိုသာအဓိကအားထားရောင်းချနေကြတယ်လို့ဆိုပါရယ်။သတင်းကြော့ကာလအတွက်အော်တိုဘာလ15ရက်ကစလို့သတင်းကြော့လပြည့်18ရက်နေ့နဲ့18ရက်နေ့တွေအထိပုဂံညာဦးကာလမတ်အပြည့်ဖြစ်နေပြီးဟိုတယ်ဘွကင်တွေလည်းအားလုံးနီးပါးအပြည့်ဖြစ်နေတယ်လို့ခီးသွွာကုမ္ပဏီတွေစီကနေသိရပါရယ်။ပုံမှန်ဆိုလို့ရှိရင်ဒီတောင်ကြီးအင်းလီဘတ်လည်းရှိတယ်ဒါပေမဲ့အခုသတင်းကျမှာတော့တောင်ကြီးအင်းလီဘတ်ကအမားတို့ခီးစင်ဒီခဏလေးရနာထားတယ်ပေါ့နော်ဟိုတချို့နေရာလေးကအခုကပြန်လဲထူတောင်ကြီးလေးတွေနဲ့ကယ်ဆယ်ရေးလေးတွေမပြီးသေးတဲ့အတွက်ကြောင့်မလို့တောင်ကြီးအင်းလီဘတ်ကအမားတို့ခဏလေးသတင်းကျမှာနားထားတယ်အဲ့အတွက်ကြောင့်မလို့အစားထိုးရောပေါ့နော်ပုံမှန်ရောင်းနေတဲ့ကြာတာဖြစ်တဲ့ပကံကိုပဲအဓိကဦးဆိုင်ပေးဟိုကတတိချာချာလေးရောင်းဖြစ်တာပေါ့နော်အဲ့တော့ပကံကတော့တော်တော်လေးသွားကြပါလိမ့်ချင်အခုဆိုလို့ရှိရင်အင်းလီကလည်းပြောမစို့ရေကဟိုအရင်ကဒီတနားရှိပြီလို့ပြောကြရပါတော့စက်တင်ဘာအဲလာဆန်လာဆရိယပထမပတ်နဲ့ဒုတိယပတ်လောက်တည်းကကြီးစကြီးတာကအခုချိန်ထိကိုတည်တည်ချာချာကြီးရကြွားရဲဆိုတာမရှိဘူးအင်းလေးပဲလေပြောမလို့ဒီနှစ်မှာအင်းလေးဖောင်းတော့ဦးဒေတာစာရီကြောချီတယ်ဖျားပွဲလေးပုံဒီမလုံနိုင်ဘူးပေါ့နော်ပြန်သွားတယ်ပြီးတော့အင်းလေးမှာကလည်းလေဘူးကအရင်ကားလိုမျိုးအပြန်ပြီးတော့အဆင်မပြေသေးလို့အမားတို့ကအဓိကလမ်းကြောင်းအမိထားရကောပြီးတော့အင်းလေးမှာလည်းလေလို့မရတာကြောင့်ပေါ့အဲ့ဒါကြောင့်မတောင်းကြည့်အင်းလေးခီးစင်ကိုဘာလို့ခဏပြန်ထားလိုက်တာပါရှင့်ရှမ်းပြည်နယ်တောင်ပိုင်းအင်းလေးဒေသဟာ2024ခုနှစ်စာပိုင်းတုန်းကလည်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာကြောင့်ခီးသွွာလာမှုရောနှဲခဲ့ပြီးတောင်ကြီးအင်းလေးခီးစဉ်တွေဖျက်သိမ်းခဲ့ရတာတွေလည်းရှိခဲ့ပါတယ်။စစ်တပ်အာဏာမသိမ်းခင်နဲ့ကိုဗစ်ကာလမတိုင်ခင်မှာမြန်မာနိုင်ငံမှာပြည်တွင်းခီးသွွာလာမှုတစ်နှစ်ကို9တန်းရှိခဲ့ပြီးမကောက်ခံထားတဲ့စီးနှင်းတွေအရ10တန်းလောက်အထိရှိနိုင်တယ်လို့ခီးသွွာလုပ်ငန်းရှင်တွေကခန့်မှန်းပြောပါတယ်။2023ခုနှစ်မှာတော့ပြည်တွင်းခီးသွွာလာမှုက3တန်းကျော်လောက်သွားရောက်ခဲ့တယ်လို့ခီးသွွာလုပ်ငန်းရှင်များအသင်းကခန့်မှန်းထားပြီးကောက်ယူမှတ်ထားတဲ့စီးနှင်းအရ9တန်းနီးပါးရှိနိုင်တယ်လို့ဆိုပါရယ်။ DVB Data တင်းကကောက်ယူထားတဲ့အချက်လက်တွေအရ2023ခုနှစ်မှာပြည်တွင်းခီးသွွာလာမှု10တန်းဝန်းကျင်ရှိခဲ့ကြောင်းသိရပါရယ်ခင်ဗျာ။ကျွန်တော်ဇွဲသစ်ပါ။